အမဒီနေ့ sharing လုပ်ပေးသွားမှာကြတော့မော Revit ထဲမှာ Steven Family လေးတစ်ပုံလောက်ရေးဆွဲကြည့်အောင်เนาะစပွဲကုံလေးတစ်ခုလောက်ရေးဆွဲကြည့်မယ်အဲ့တော့ Family ကို Revit ထဲမှာကွန့်ကိုပြုလုပ်တော့မယ်ဆိုရင်မောက်ဒီစောက်ဖွင့်လိုက်တဲ့အချိန်နေမှာ Family ဆိုတဲ့ခေါင်းစဉ်အောင်ရှိရေเนาะအဲ့ထဲမှာအစ်စ်လုံးမှာဖြစ်တဲ့အတွက်ကြောင့် new ထဲမှာဒီပုံရေးဆွဲမှာဖြစ်တဲ့အတွက်ကြောင့်အမကဒီထဲမှာ furniture.rft ပေါ့နော်ရွေးပေးလိုက်ပါ open အဲ့တော့အခုကြာလာတဲ့ file တွေမှာဆွဲမယ်ပေါ့နော်ပြီးရင်အမကဘာလုပ်မလဲဆိုတော့ unit လေးပြင်လိုက်မယ်နော်ပြင်လက်မနဲ့ရေးဆွဲခြင်းတော့ unit ပြင်ပါမယ် un lunch မှာပြင်လက်မနဲ့ဆိုရင် fee and fraction နဲ့ inch ကိုထားမယ် okay okay အဲ့ဆိုရင်အခုဆက်ဆက်ပွင့်လာတဲ့နော် view ကဘာလဲဆိုတော့သူကဒီမှာပေးထားတာ reference level ပေါ့နော် reference level ဖြစ်တယ်အဲ့တော့အဲ့ဒီ reference level မှာအမတို့ကပထမအဦးဆုံးဘာလုပ်ရမလဲဆိုရင် reference plane လေးတွေရေးဆွဲပြရမယ်နော် reference plane လေးတွေရေးဆွဲပါမယ်အဲ့တော့ reference plane တွေကိုရေးဆွဲတဲ့အခါမှာအမတို့က shortcut အနေနဲ့ RP လို့ရိုက်ထည့်ပြရမယ် RP တေဘယ်အတွက်အမတို့အလျားအာပီတစ်ခုတက်တယ်လीပေါ့နော်အတူအရှိကြိုက်တယ်လို့သတ်မှတ်မယ်ရေးဆွဲလိုက်ပါပြီးဒီအာပီလက်ရှိရှိနေရဲ့ဒီ reference ကိုအလျားထားပြီးတော့အောက်ခြေဘက်မှာလည်းအာပီမြင်းတစ်မြင်းကိုရေးဆွဲလိုက်မယ်ဒါဆိုရင်အလျားနှစ်မြင်းရေးဆွဲလိုက်တယ်ပေါ့နော်ဒါတွေကအမတို့ reference plane လေးတွေပေါ့ပြသွားပြီဆိုရင်အမတို့ကဒေါင်လိုက်လေအာပီလိုင်းတိုင်းကိုထည့်ရေးဆွဲပါတယ်။ဘယ်ဘက်မှာတစ်ချက်၊ညာဘက်မှာတစ်ချက်တက်တက်လေးရေးဆွဲလိုက်မယ်နော်။ရှားပြီ။ဒါဆိုအခုလက်ရှိလုပ်နေရတဲ့ဒီ reference plane command ကိုထွက်ချင်နေဆိုရင် modify နဲ့တစ်ချက်ထွက်လိုက်နော်။အဲ့တော့ဒါလေးတွေကဘာလဲဆိုတော့ select ကောက်ကြည့်လိုက်ရင်သိပါတယ်နော်။ဒါ reference plane လေးတွေပါနော်။ဒါကတော့မူရင်းပါလာတယ်သူ reference plane လေးတွေ။အခုအမောက်လွှတ်လိုက်တာဘာလဲဆိုတော့ reference plane လေးခုပေါ့နော် vertical နှစ်ခု horizontal နှစ်ခုပေါ့အဲ့လိုရေးဆွဲပြီးသွားပြီဆိုရင်အမတို့ကနော်ဒီ reference plane တွေကအခုဆိုရင်ဒါမှန်ဆွဲထားတာပေါ့နော် center လဲအညီအညာလဲမရှိဘူးပေါ့နော်အမဆွဲထားတဲ့ vertical မြင် horizontal မြင်နေဟာအဲ့တော့အမတို့ကဘာလုပ်လဲဆိုတော့ဒီ reference လေးတွေကိုဒီအပေါ်ဘက်မှာ annotate ဆိုတာရှိနော်အဲ့ annotate ထဲက align dimension ကိုယူလိုက်ယူပြီးသွားပြီဆိုရင်အမတို့ဆွဲထားတဲ့ reference plane ပေါ်မှာကလေးချရတယ်။မူရင်းပါတဲ့ center reference plane ပေါ်မှာတစ်ခါချရတယ်။ပြီးဒုတိယဆွဲလိုက်တဲ့ reference plane ပေါ်မှာတစ်ခါချရတယ်။စတိုက်ချလိုက်ပေါ့နော်။ပြီးအပြင်ဘက်မှာကလေးတစ်ချက်ချလိုက်။အဲ့တော့ကလေးချက်ချလိုက်တဲ့အခါမှာသူကဒီမှာ each ဆိုတာလေးပေါ်လာတယ်ပေါ့နော်။အဲ့တော့အဲ့ဒါလေးကိုနှိပ်ပေးလိုက်နော်။အဲ့တော့အဲ့ဒါဆိုရင် each dimension လေးပေါ့နော်။ဒါလေးကိုနှိပ်လိုက်တဲ့ဆိုအမတို့ဒီ reference plane ကြီးကညီသွားမယ်။ပြီးသွားပြီဆိုရင်အမကဒီ table လေးရဲ့ width ကိုအမတို့ဖော်ပြပေးလိုက်မယ်နော် lunch ပေါ့နော် width မဟုတ် lunch ပေါ့အ lunch ကိုတိုင်းပြပေးဖို့အတွက် align ကိုထည့်ယူပါဒီ table ဆွဲမဲ့ dimension အတိုင်းစမှတ်ကလေးချမယ်စုံမှတ်ကလေးချပြီးတော့ dimension တစ်ခုကိုကောက်တက်ပေးလိုက်နော်ဝင်သွားဖြစ်သွားတယ်မပြိုင်လိုက်မယ်နော် modify နဲ့က annotate တွေက align ကိုယူပြီးတော့စ dimension လေးကိုတက်ပြလိုက်ပါနောက်ခုကလေးချပြီးတော့နော်အပြင်တနေရာလေးမှာကလေးချပြီးရှားပြီအဲ့လိုကလေးချပြီးသွားပြီဆိုရင်အမတို့ကဒါဟောဘာဖြစ်နေတတ်မှတ်ပါလဲ lunch အနေနဲ့ dimension တတ်မှတ်ပါနော်အဲ့တော့ကြောင့်ဒီ dimension ကို select ကောက်ပြီးလိုက် dimension ကို select ကောက်ပြီးပွားပြီဆိုရင်အမတို့ဒီအပေါ်မှာ level ဆိုတာပွင့်လာလိမ့်မယ်နော်ဒီပဲဘီနာမှာပါရှိတဲ့ creep parameter parameter လေးထည့်ပေးလိုက်မယ်နော် parameter data မှာအမတို့ကဒါ lunch အနေနဲ့သတ်မှတ်မှာမဟုတ်လို့ lunch ပေါ့နော်ဒီခုံလေးရဲ့ lunch ပေါ့ lunch တို့သတ်မှတ်လိုက်မယ် okay နော်အဲ့ဆိုအမတို့ဒီဟာဒီပါပြီးသွားလဲ lunch ဆိုရဲ parameter တစ်ခုကိုလုပ်လိုက်ခြင်းဖြစ်တယ်เนาะ
မတော်ဒါ lunch သတ်မှတ်ပြီးပြီဆိုတော့ဒီ table လေးရဲ့ width ကိုပါသတ်မှတ်ပြီးဖို့လိုအပ်တယ်။အဲ့ဒီတိုင်းပါပဲ။ annotate ထဲက align ကိုယူလိုက်နော်။ပြီးရင်အမတို့ဆွဲခဲ့တဲ့အလျား RP reference ပေါ်မှာကလေးချတယ် plain ပေါ်မှာပေါ့နော်။ပြီးမွင်းပါလာတဲ့ center ပေါ်မှာကလေးချတယ်။ပြီးဒုတိယအမတို့ဆွဲခဲ့တဲ့ reference plain ပေါ်မှာကလေးချတယ်။ပြီးအပြင်ဘက်မှာကလေးချက်ချတယ်။ပြီးအမတို့ခုနလိုပဲ each dimension လေးဖြစ်တယ်။နော် each ဆိုတာလည်းနှိပ်ပေးလိုက်ကလေးချက်နေပြီလေနော်နေပြီးသားပြီဆိုအမကအလိုင်းကိုယူပြီးတော့ဒီအထက်နဲ့အလျားတိုင်းရှိနေရဲ့အထက်အောက် reference plane ကို dimension တခါကလေးချပြီးတော့ပြန်တက်လိုက်ပါတယ်နော်တက်ပြီးသားပြီဆိုရင် modify လေးတစ်ချက်နှိပ်လိုက်တယ်ပြီးရင်သူ့ကိုအမတို့ကသူ့လိုပဲသူက lens ဖြစ်တယ်ဆိုဒါ width ပေါ့နော်အဲ့တော့ပြီးမှဖြစ်တဲ့အတွက်ကြောင့် dimension ကို select ကောက်ပါဒီအပေါ်မှာထပ်ပွင့်လာတဲ့ create parameter အဲ့မှာ width လို့နာမည်ထည့်ပေးရပါမယ်ခုံလေးရဲ့ width ပေါ့နော် okay အဲ့ဆိုရင်အမတို့ကဒါ lunch ကနော်အခုဆိုရင်လက်ရှိကိုအစီအပြေလိုတိုင်းထားတော့ဒါ9ပေကျော်ရှိနေရပေါ့နော်10ပေနီးပါးပေါ့ width ကဒါ5ပေလေးဖြစ်နေခုအမတို့ကခုံရဲ့ size ကလေးကိုဘယ်လောက်ထားမလဲဆိုရင် table လေးရဲ့ width နဲ့ lunch ကို lunch ကိုအမက3ပေလောက်ထားပြီးတော့ width ကို2ပေလောက်ထားကြည့်မယ်ပေါ့နော်ကြည့်အဲ့ဆိုအမတို့ဒီ length နဲ့ width ကိုပြင်လို့ရပါပြီဘယ်လိုပြင်မလဲဆိုတော့ dimension လေးကိုကတိချက်ချနော် lunch ကိုပြင်ကျင်တော့ lunch ရဲ့ dimension select မှတ်ပြီးတော့ဒီမှာเนาะသူရဲ့ဒီတန်ဖိုးလေးတွေ့ရဲ့အဲ့တန်ဖိုးလေးပေါ်မှာတစ်ချက်ချလိုက်เนาะဘယ်လောက်သတ်မှတ်ချင်တာလဲ3ပေသတ်မှတ်ချင်တော့3 and half ပေါ့ဒါ3ပေဒါဆိုအဲ့ဒီ rp တွေဟာလိုက်ပြီးတော့3ပေဖြစ်သွားရဲ့เนาะ3ပေရွှေ့ပါတယ်ပေါ့ပြီးအမတို့ဒီ width ကလည်း2ပေထားမှာမို့လို့ခုနကလိုပါပဲ width dimension လေးပေါ်မှာ click ချပြီးတော့တန်ဖိုးလေးတွေကို click တစ်ချက်ဝင်ပြီးတော့ do fill လို့ type ထည့်ပြလိုက်ပါမယ်အဲ့တော့အမတို့ဒီ table လေးရဲ့ size ကို3ပေ length 3ပေ width 3ပေနဲ့အတိအကျ RP reference plane ပေါ်မှာသတ်မှတ်လိုက်ခြင်းဖြစ်တယ်။အဲ့လိုသတ်မှတ်ပြီးပြီဆိုတော့အမတို့ modeling ဆွဲမယ်ပေါ့နော်။ Revit modeling စာဆွဲမယ်ပေါ့။ဆွဲတဲ့အခါမှာဒီထဲမှာသွားသုံးပေးရလို့ဆိုအမတို့ဒီ create ဆိုတာရှိပါတယ်နော်။ create ဆိုတဲ့ constant လေးကိုနှိပ်မယ်။အဲ့ထက်မှာ extrusion do tin နဲ့ extrusion command နဲ့စာပြီးသုံးမယ်နော်။ solid extrusion ဆိုတာရှိပါတယ်။ယူလိုက်ပါနော်။ယူပြီးသားပြီဆိုအမတို့ဒီဆွဲမဲ့ site ကလေးကိုအမက line နဲ့ဆွဲလိုက်ရတယ် rectangle လေးနဲ့ပဲဆွဲလိုက်မယ်နော်ဒီခါလေးပြီးသွား first corner to other corner ဒါဆိုအခုဒီခုံလေးရဲ့ site ဟာ width က3ပြီး height က2ပြီး sorry length က3ပြီး width က2ပြီး ਨੇ လေးတော့လေးဘက်ပေါ့နော်အနားလေးဘက်ကိုယူလိုက်တယ်ပေါ့ယူပြီးသားဆိုရင်အမတို့ကအမှတ်ချက်လိုက်အမှတ်ချက်တယ်ဆိုတာကနော်အမတို့ကဒီโอเคပြောလိုက်တဲ့သဘောပဲပေါ့နော်ထွက်လိုက်တယ်အဲ့တော့ထွက်ပြီးသားဆိုတော့အမတို့ကဒီဆွဲထားတဲ့ဒီ model ကို select ကောက်ထားအောင်တကယ်လို့အခြေအနေတစ်ခုခုကြောင့်အပြင်ဘက်မှာ click ချပြီးလွှတ်လိုက်ပြီးတော့ပြန်ကောက်လိုက်ပေါ့နော်အဲ့လိုပြန်ကောက်တော့မှသူ့ရဲ့ sorry ဒါမှနှစ်ချက်ကောက်လိုက်ပြီလို့နော်အဲ့လိုဖြစ်သွားတယ်ဆိုတစ်ချက်ပြန်ဝင်လိုက်နော်ဒီလိုခုနလိုပန်းရောက် margin color လို့ပုံစံလေးဖြစ်သွားရင်ဒါနှစ်ချက်မိပါလို့နော်တစ်ချက်ပဲနော်တစ်ချက်ပဲကောက်ပြီးမယ်အဲ့တော့ခုနကတော့ဒီနှစ်ချက်ဒီလိုမျိုးကောက်လိုက်ပြီးသားနော်နှစ်ချက်ကောက်သွားရင်ခုနကဒီဆွဲလိုက်တဲ့ဒီ shape တွေကိုပြန်ရောက်သွားလို့နော်အဲ့တော့အဲ့လိုဝင်ခဲ့တယ်ဆိုလဲတစ်ချက်ချလိုက်ဟောပေါ့အမှတ်ကလေးတစ်ချက်နှိပ်ပြီးတော့အမတို့ကတစ်ချက်ပြန်ဝင်ပြီးလိုက်နော်ပြီးအောင်တော့ပြန်ဝင်တစ်ချက်ပဲဝင်လိုက်ပြီးဆိုရင်အမတို့ကသူ့ရဲ့ဒီရဲမှာဖားပြရမယ်ဆို starting at နော်ဒီခုံလေးရဲ့ခုံရဲ့မျက်နှာပြင်တေးပဲ start နဲ့ and ကိုအမတို့သတ်မှတ်ပြရမယ်အဲ့တော့အမကအဲ့ start နဲ့ and ကိုတိပါအောင်လို့အမတို့ဒီ elevation လေးမှာတွားကြည့်ပြီးတော့သတ်မှတ်အောင်နော်တခုခုပေါ့ elevation view ရဲ့က bad front left right ပေါ့နော်တခုခုအမနှိပ်လိုက်ပါတယ်နော်နှိပ်လိုက်တော့ပုံလေးကသေးနေသေးချာမမြင်အောင်ဆိုရင် z h နော် z နဲ့ h လေးကိုတွဲနှိပ်ပြီးလာနော်ဒါဆိုရင်ပုံလေးကတက်လာနော် zone h တန်းလို့ပုံစံပုံဆွဲကြည့်လိုက်တာဟုတ်ပြီအဲ့လိုကြည့်လာပြီဆိုရင်အမတို့နော်တကယ်လို့ထွက်သွားတယ်ဆိုရင်ပြန်ကောက်ပြီနော်အဲ့တော့အမတို့ကဒီခုံရဲ့ table size ကို table ကိုအောက်ကသူကခုံချီလောက်တက်အောင်မအောင်နော်အဲ့တော့ table မျက်နှာပြင်ကဘယ်လောက်အမြင်မှရှိမလဲပေါ့နော်အဲ့တော့သူတည်တဲ့ตัว select ก็ไล่ได้อาการมาตัวบาပြောเลยสรุปที่เบบีน่ามาเนาะ property ชื่อรู้ยายตัว walking plane ก็ level 1 the reference level ป่ะเนาะ reference level อ่ะนี่ตัวซ่าชื่อนี่ป่ะ the walking plane เนาะเอออะมาเราดี step ดิ and นี่ตัวได้อาการมา the walking plane ชื่อเนี่ยตัวไปได้เนาะกูเลชื่อชื่อเนี่ย walking plane ตัดมาได้เนี่ยตัวไปได้อะแล้วอะมาเราดีคงนี้ดีคงเนี่ยดีเม็ดเนี่ยเปาะเนาะอปอเม็ดเนี่ยใช่มั้ยคงสรุปตัว table สรุปอปอเม็ดเนี่ยใช่มั้ย
lower မနဲ့ပြင်ရှိမယ် upper နဲ့ lower ရှိမယ်အဲ့တော့အမှတ်ပါဒီ lower ရဲ့ do လေးကိုဘယ်လောက်ထားမလဲပေါ့ reference plane working plane level reference level ကနေ lower ရဲ့မနဲ့ပြင်လေးပေါ့အမှတ်ကခုံရဲ့အမြင့်ကိုဘယ်လောက်ထားမလဲခုံအမြင့်မဟုတ်ဘူးပေါ့နော်အဲ့ to the plane လေးရှိမယ် lower face ကရောက်တဲ့နေရာကိုအမှတ်ကနှစ်ပေခွဲလောက်ထားမယ်လို့ပြောလိုက်မယ်ဟုတ်လားနှစ်ပေခွဲအဲ့ဆိုသူ့ရဲ့သဘောကအမကဒီနှစ်ပေခွဲထားတယ်ဆိုတာကအမကခုံချီတော့ကိုနှစ်ပေခွဲထားအောင်မှာမဟုတ်ဘူးเนาะတကယ်လို့ခုံချီတော့ကိုနှစ်ပေထားမယ်ဆိုတော့ဒီ lower face ကဘယ်လိုပြောမလဲသူနှစ်ပေกว่ามาရှိမှာပေါ့เนาะအဲ့တော့အမတို့ဒီ reference plane ကနေနှစ်ပေခွဲကိုသူစတယ်ပေါ့ပြီးရင်ဒီ table လေးကအမတို့ဒူးရှိမယ်လीဒူးရထားဆိုအမတရားကြီးနေเนาะအဲ့တော့အမတို့က table အပြားလေးရဲ့ဒူးอ่ะအမတို့တလက်မပေးစီရအောင်အဲ့ဆိုအမတို့ကတလက်မပေးခြင်းလဲဆိုရင်เนาะ extrusion အမှာဖားထည့်ရတော့ဒီ step နဲ့အံကိုပြန်ပေါင်းပေးရတယ်အဲ့တော့သူ့ရဲ့သဘောက step က walking plane လက် reference level ရနေပြေခွဲဖြစ်ပြီးတော့ end ကကြတော့နှစ်ပေခွန်လို့ထည့်ပြရမယ်နှစ်ပေခွန်လက်မှာပေါ့အဲ့ဒါဆိုသူ့သဘောဒီဘာဖြစ်သွားလဲဒီကနေသူ့ရဲ့ဒီ step ဒီနှစ်ပေခွဲเนาะနှစ်ပေခွန်ဆိုတာဒီသူ့ရဲ့ဒီ reference plane ရနေအပေါ် upper face ဒီကိုနှစ်ပေခွန်မဟုတ်ဒီမှာခွန်နဲ့6နဲ့ရတလက်မကွာတော့ဒီဒူလေးရတလက်မရတယ်ဆိုသဘောပေါ့เนาะတကယ်လို့ထားပါတော့အမကဒီခွန်ရဲ့ plane လေးဟာအဲဒုပါပေါ့နှစ်လက်မထားမယ်ဆိုရင်เนาะအမတို့ကဒီမှာနှစ်ပေ10လက်မဖြစ်သွားမယ်သဘောပေါ့ပေါ့ဆိုတော့နှစ်ပေ6နဲ့နှစ်လက်မနဲ့ချက်ပါအောင်နှစ်ပေ10ပေါ့เนาะအဲ့တော့ဒါဆိုရင်သူ့ရဲ့ step to end လို့ဆိုတာကဒီလက်ရှိရှိနေရ walking plane ရနေသူကတွတ်တာပေါ့เนาะ walking plane ရှိရနေရနေ step ဒီနှစ်ပေခွဲအမြင့်ရှိပြီးတော့ walking plane ရှိရနေရနေ extrusion end ဒီဒုဆုံးသွားတဲ့เนาะ end ရဲ့ဒီပေါ့ပါလဲအမြင့်ပေါ့เนาะအဲ့ဒီ blouse ဆိုတာပဲနှစ်ပြေခွန်ဖြစ်ပါလို့ဖြစ်သွားနော်အဲ့တော့အမတို့ဒီမှာ3ဒီချက်သွားကြည့်လိုက်အမတို့ဒီ table ပြားလေးရပါမယ်နော်ဟုတ်ပြီအဲ့တော့အမတို့ကတကယ်လို့အပေါ်စီရကြီးရဲ့ plane ကိုလိုချင်နေဆို RF level လေးကိုသွားပြီးလိုက်နော် reference level ကဲအဲ့လိုတတ်မှတ်ပြီးသွားပြီးဆိုရင်အခုအမကဒါ3ပေ2ပေ size ကလေးပေါ့အမတို့ဒီမှာနော် dimension parameter ကြီးထည့်ခဲ့တဲ့အတွက်ကြောင့်အခုအမက3ပေဆွဲထားနေပြီးတော့2ပေဖြစ်ချင်တယ်ဆိုတော့အမပြင်ပြင်လို့ရတယ်ဗောနော်ဒီ lens လေးကိုကောက်လိုက်မယ်3ဆိုရင်ညမှာ2လို့ရိုက်ထည့်လိုက်အဲ့တော့ဒီ morning ရပါဖြစ်သွားလေ2ပေ site ဖြစ်သွားတယ်ဟုတ်လား2ပေဖြစ်သွားတယ်ဟုတ်လား lunch ကဒီ3ပေပဲပြန်ထားမယ်ဆိုရင်3ပေပေါ့တော့သူ auto bar ဖြစ်နေလေပြီးလိုက်တဲ့ dimension ကအရှင်ဖြစ်သွားတာပေါ့နော်အဲ့ dimension ပုံစံအလိုက်ဒီ moria လိုက်ပါနေတာဟုတ်တွေ့ရတယ်နော်ဟုတ်ပြီပြီးရင်မတို့မှာခုံချီအောင်လေးတက်ကြည့်ရအောင်နော်အဲ့တော့ table ချီအောင်လေးတက်မယ်ဆိုတော့အမက reference level မှာပဲဝင်ပြီးတော့ create ထဲမှာရှိတော့ extrusion နော်အဲ့တော့အမတို့နော်ဒီအပေါ်က rectangle လေးနဲ့ပဲ၄တောက်ခုံလေးခုံ6တောက်ကလေးကို၄တောက်ပဲဆွဲလိုက်မယ်နော်၄တောက်လေးဆွဲမယ်ဆိုအမက2လက်မပတ်လက်လောက်ပဲဆွဲလိုက်မယ်နော်2လက်မလောက်ယူလိုက်ပါမယ်နော်အမတို့ဒီဘက်မှာအရင်ဆုံးဒီလိုကျုံလို့အရင်ဆွဲရင်ဆွဲလိုက်နော်ဆွဲပြီးွားပြီဆိုရင်တကယ်လို့ဒီ timing sheet လေးကိုဒီ lens တီကိုပြန်ပြီး2လက်မသတ်မှတ်ချင်တယ်ဆိုရင်အလျားပြင်ခြင်းအနံပြင်ခြင်းအလျားမြင်ကိုကပေါ်လာတဲ့ dimension မှာ2 inch ပေါ့နော်ဒီ dimension ပေါ့နော်ထောင်လိုက်ကိုကောင်းရင်အလျား dimension ပြင်ပေးရ2 inch ပေါ့နော်ဒီ dimension ပြင်ပေးရမယ်ရှားပြီဆိုတော့အမတို့နှစ်လက်မှပတ်လဲလို့ပေါ့နော်ပြီးအမကဒါလေးကိုဒီကနေထောင်ကိုင်ပြီးတော့ဒါ move နော် move လေးယူပြီးတော့ဒီထောင်လေးကိုသွားကပ်လိုက်တယ်ရွှေ့လိုက်တာပေါ့နော်ဒါဆိုသွားဒီဘက်ကလည်းနှစ်လက်မှခွာမယ်ဒီဘက်ကနှစ်လက်မှခွာမယ်ပြီးအမတို့လေးဘက်လေးလမ်းရှိမှဖြစ်တဲ့အတွက်ကြောင့်ဆလတ်ကောက်ထားစင်ပါပဲ mirror ဆိုတာရှိမယ်နော် mirror နဲ့ RP ရဲ့အလင်းမှာဟို mirror AC လေးကိုစမှတ်ပြဆုံးမဲ့ကလေးချမယ်ရပါပြီပြီးနောက်တစ်ခါအမကဒီနှစ်ခုကိုပြန်ကောက်ပြီးတော့ mirror AC တိုင်းမှာ center line လေးကနေစမှတ်ပြတယ်ဆုံးမဲ့ချပါတယ်ရပါနော်ဒါ mirror ခောက်လိုက်တာပြီးအမတို့ဘာလုပ်မလဲဆိုတော့ဒီ reference level elevation level တကူကနေတွားကြည့်ကြည့်အောင်နော် elevation plan တကူကနေတွားကြည့်ကြည့်မယ်အမတို့ဆွဲထားတဲ့ဒီခုံ6တော့ဖြစ်ရည်ရထားတယ် shape ကလေးတွေဟာဒီမှာပဲထွက်နေရတယ် walking plane level ပဲထွက်နော်ဒီ level ရပဲထွက်တယ်အဲ့အမတို့ကဒီနေရာကနေဘေးထိသွားမှာလေ6တော့ကဒီခုံရဲ့အောက်ခြေဒီ lower face ကိုသွားထောက်မှာအဲ့တော့အမတို့ခုနကသိရလေဒီကနေသူဒီဘာဖြစ်သွားလဲ step 0ပေါ့နော် walking plane ရှိတဲ့ level ကနေ step ကမခွာဘူးဒီ0ကပဲရှိနေမယ်အပေါ်ကိုဘာလုပ်လဲဒီအမြင့်တိုင်းအမတို့ကသတ်မှတ်ပြရမယ်အဲ့အမတို့ခုနကဘယ်လောက်ထားရလဲ2ပေခွဲနော်အဲ့ဒီခွဲလို့ပြန်ထည့်ပြီးမှတော့ကွက်တီဖြစ်သွားမယ်။ပြီးအမှတ်ချက်လိုက်နော်။အမှတ်မချက်သေးလို့မဖြစ်သေးဘူး။အမှတ်ချက်တယ်ဆိုတော့ OK ပြောလိုက်တဲ့သဘောပဲ။အဲ့အမတို့ဒီမှာနှစ်ပီခွဲနော်။နည်းနည်းတော့မြင်သွားရင်နော်။ထားပါတော့။အဲ့ဆိုအမတို့ကဒါလေးကိုတကယ်လို့3မှာသွားချလိုက်အောင်လို့ဒီခုံလေးကခုံ6တောက်လေး
၄ဘတ်နဲ့ရပါတယ်နော်ဟုတ်ပြီအဲ့တော့အမတို့ကရသွားပြီဆိုရင်အမတို့ elevation ကိုပြန်သွားလိုက်နော်အဲ့တော့ဒီခုံလေးမှာခုနကအမတို့သတ်မှတ်ခဲ့တဲ့ lunch တွေ width တွေရှိရနော်အဲ့ lunch တွေ width တွေအမတို့ပြန်ကြည့်လို့ရတယ်ဒီ crate ထဲမှာ family type ဆိုရှိရနော် type ထဲမှာကြည့်လိုက်နော်အမပေးခဲ့တာ width က3ပေး sorry lunch က3ပေး width က2ပေးရှိရပေါ့နော်အဲ့တော့အမတို့ကဒါဆို height လည်းသတ်မှတ်ပြီးလိုအပ်တာပေါ့နော်ခုံဆိုတော့ table ဆိုတော့အလျားရှိမယ်အနှံ့ရှိမယ်အမြင့်ရှိမယ်နော်အဲ့တော့အမြင့်သတ်မှတ်ဖို့အတွက် elevation plan အနေနဲ့သွားလိုက်နော် elevation plan ကိုအမတို့ပြင်ဆင်ထားပေးမယ်မာဒီမှာနော် elevation left ဖြစ်ပြီ right ဖြစ်ပြီပေါ့နော်ကောင်းပါခု left မှာပဲထားလိုက်တယ်ထားပြီးသွားပြီဆိုတော့အမတို့ကခုနကလိုပါပဲ dimension ထည့်ပါမယ် annotate ထဲက align ကိုယူသူကကြတော့အမတို့ဒီအစအဆုံးအမြင်ကိုပြန်ယူသုံးလိုက်ရမယ်နော် reference level မှာ glitch အောက်ခြေပေါ့နော်ပြီးရင်ဒီခုံလေးရဲ့မိအောင်ကောင်းပြီနော်ခုံလေးရဲ့ဒီအပေါ် upper face လေးမှာ glitch ချက်ချပြီနော်အမတို့သတ်မှတ်ခဲ့တဲ့နှစ်ပြည်ကုန်စားရှိမယ်ဒါမနော်သတ်မှတ်ပြီးသွားပြီဆိုတော့အမတို့ဒါကို parameter ထည့်ပါမယ် select ပြန်ကောက်ပါကောက်ပြီးသွားပြီဆိုရင်ဒီဘက်မှာပါရှိလေ create parameter ဒီမှာအမပါလို့ဒါ height မလားเนาะအဲ့တော့ hig hd height ပေါ့နော် height လို့သတ်မှတ်လိုက်မယ် okay အမတို့ဒါ height နှစ်ပြည့်ခေါ်ပါအဲ့တော့အမထည့်လိုက်တဲ့ဟာဒီ family တိုက်တယ်မှာ height ဆိုတာဝင်သွားပြီเนาะ height နှစ်ပြည့်ခေါ် width 3ပြည့် width 2ပြည့် length 3ပြည့်ပေါ့နော်ရပြီကဲအဲ့လိုသတ်မှတ်ပြီးသွားပြီဆိုရင်အမတို့ကဘာလုပ်မလဲဆိုတော့ဒီမှာရှိနေတဲ့ဒီခုံတူလေးပေါ့ဒီခုံတူလေးရဲ့ dimension ကိုလည်းမအောင်တိုင်းပြဖို့လိုအပ်တယ်နော်ဒီခုံပြားလေးရဲ့တူလေးအဲ့ဒါလေးကိုလည်းတိုင်းပြပါမယ် annotate ထဲကအလိုင်းကိုယူပြီးတော့အပေါ် upper face နဲ့ lower face ကိုကလေးတစ်ချက်ချလိုက်မယ်နော်ဒီဘက်လည်းရတယ်ဒီဘက်လည်းရတယ်ချက်တဲ့နေရာတော့တလက်မှပြထားကလေးချလိုက်ကလေးချပြီးအမတို့ကဘာလုပ်ပေးလဲဆိုရင်နော်အဲ့ဒီ height ကိုအမတို့ကပုံသေးထားချက်နဲ့ဒီတူကိုတလက်မှတူအမြင်နဲ့ထားချက်နဲ့နော်တခုခုကိုတန်ဖိုးတွေအရှင်လိုက်တဲ့အခါမှာဒီတူရဲ့ပြောင်းလဲမှုကြီးဟာအမတို့ခုနကဟိုပေါ့နော် height ဒီတခုခုပြင်လိုက်လို့ဒီတလက်မဆိုတဲ့တန်ဖိုးဒီအသေးဖြစ်ချင်နေဆိုမှတော့ဒီကောင်လေးလောချပြရမယ်နော်အခုတလက်မတူဒီလုံးဝမပြောင်းတော့ဘူးပေါ့နော် light မရွှေ့တော့တလက်မကနေ light မပြောင်းသွားတော့ဘူးအဲ့ဒါမှတော့လော်လေးချပြနော်ဒါ dimension လေးတက်လိုက်တူတော့ကောက်လေးပေါ်လာမယ်အဲ့ဒါလေးတစ်ချက်နေပြီးလော်လေးကိုပိတ်တဲ့ပုံစံလေးလုပ်ပြပါနော်ရှားပြီကဲအဲ့လိုလုပ်ပြီးသားဆိုအမတို့ကဖားလုံးမဲဆိုတော့အမတို့ကဒီမှာရှိရဲ့ family ဆိုတာက height ကိုလည်းအမတို့ကအရှင်းထားပါလေဟုတ်လားသဘောကအခုဒီမှာနှစ်ပေခုံဖြစ်တယ်ကွယ်နှစ်ပေခုံဖြစ်တဲ့အနေထားနဲ့အမကနှစ်ပေထားနေလဲထားမယ်နော်ခုံလေးကိုခုံချီလောက်ရှိလို့ခုံပူပူလေးထားနေလဲထားမယ်ဒါမှမဟုတ်သုံးပေထက်ပြီးတော့သုံးပေဖြစ်အောင်လည်းထပ်တိုးရင်းလည်းတိုးမယ်အဲ့သဘောမျိုးတွေရှိရတဲ့ကြောင့်အမတို့ဒီဘာလို့ကမဲဆိုတော့ဒီ height ကိုပြင်ဆင်လိုက်တဲ့အခါမှာအမတို့အခုသတ်မှတ်ခဲ့တဲ့ဒီအပေါ်ကတ်နေရပါလေ table ရဲ့မျက်နှာပြင်ပေါ့နော်ဒီ table တွေဟာတဲ့ height ရဲ့တရားမှုတိုင်းလိုက်ပြီးတော့ကတ်ချန်နေပေါ့နော်ဆိုရင်ဘာလို့ ਆ မလဲဆိုတော့အမပြေ height ကိုနှစ်ပြပြင်လိုက်ရင်အဲ့ table ရလဲဒီ table plane ရလဲနှစ်ပြလိုက်ကြရမယ်သူ့ရဲ့ပြင်ဆင်မှုကိုဒီ table ကလိုက်တက်ရောက်ချန်တယ်အဲ့ဒါမျိုးအမတို့ကဘာထည့်ပြရလဲဆိုရင် modify နဲ့မှာ align ဆိုတာရှိရနော် align လေးယူပြလိုက်ဒီ thinking data လေးပေါ့နော် align လေးကိုယူပြီးသားဆိုအမတို့ကဘာလုပ်မလဲဆိုတော့ဘာနဲ့ဘာနဲ့ကိုချုပ်ပြရမယ်ဆိုရင်နော်ဒီရဲမှာရှိနေတဲ့table ရဲ့ဒီအောက်ပေါ့အောက်နော် lower face lower face ဒီကိုကလစ်ချလိုက်ဒါဆိုရင် तू ကဘာဖြစ်သွားလဲဆိုရင် guideline လေးပေါ်လာလိမ့်မယ်နော် guideline လေးပေါ်လာပြီဆိုရင်ပြီးရင်ဒီခုံရဲ့ပေါ်အမတို့ဒီအပေါ်မျက်နှာပြင်နော်တူလား highlight လိုပုံလေးပေါ်လာမယ်နော်အဲခုံရဲ့မျက်နှာပြင်လေးပေါ်မှာတစ်ချက်ချလိုက်ပြီးရင် lobby top lock လေးတစ်ချက်နေပြီလိုက်နော်အဲ့တော့ဒါဘာဖြစ်တာလဲဆိုတော့သူ့နှစ်ခု align ကပ်လိုက်တာပေါ့ရပြီနော်ကဲရပါပြီဆိုရင်အမတို့ကဒါဆိုရင် तू ဒီhigh ဒီအမတို့ပြင်ကြည့်မယ်ပေါ့နော်အဲ့တော့အမ3ကြီးကိုတစ်ချက်သွားကြည့်လိုက်အောင်နော်သွားပြပါပြီဆိုရင်အမတို့ဒီရဲမှာ family type ကိုဝင်လိုက်ပေါ့ကဲပြင်ကြည့်ချင်တယ်နော်အခုအမက height ကို2ပေခွန်ကနေနော်2ပေပြင်ကြည့်ရအောင်ပေါ့2 feet လို့ရိုက်ထည့်လိုက်နော်2ပဲနော်အဲ့ဆိုပါပြီဒါလေဒီ table လေးရပါခုနကလိုမျိုးအလိုင်းလုပ်လိုက်တဲ့ကြောင့် table ရပါလိုက်ကြာသွားတယ်နော်တခုခုပေါ့အမတို့ကြိုက်တာပြင်ပေါ့နော်အဲ့ဒီရဲမှာရှိရဲ့ land တွေလည်းပြင်ကြည့်မယ်ပေါ့အခုမှ family လောက်ထားတယ်ဆိုတော့ဒါမျိုးတွေတက်မှုအရှင်လောက်ချင်လို့ပေါ့နော်။ကဲ lunch ကိုအမက lunch ကို3ပေးရနေနည်းနည်းကြီးကြီးလေးလုပ်လိုက်မယ်3ပေးခွဲထားကြည့်အောင်နော်။ width ကိုထားပါတော့2ပေးရနေ2ပေးခွဲထားကြည့်အောင်ဒါမျိုးတွေပေါ့နော်။အဲ့တော့ height လည်းအမ2ပေးပြင်ထားရနော်။အဲ့ဒါတခုခုရဲ့ပြင်ဆင်မှုကဖြစ်သွားလေဒီ table ခုံလေးမှာပါ။လိုက်ပြီးတက်ရောက်တာကိုတွေ့ရပါတယ်နော်။ကဲပြီးွားရင်အမတို့ကဘာလုပ်လဲဆိုတော့ဒီအောက်ကနေပေါ့နော်။အမတို့ဒီခုံရဲ့ဒီ6ရောက်တင်နေနေရလေးပေါ့နော်။အဲ့နေရာလေးကိုအမတို့ခြေောက်တင်တဲ့နေရာလေးကိုလုပ်ကြည့်မယ်နော်အဲ့ဆွဲကြည့်အောင် reference plane ကိုပြန်သွားလိုက်ပါသွားပါဆိုအမတို့ကဒီ crate ထဲမှာရှိတော့ extrusion နော်အဲ့တော့အမကဒီထဲမှာ
ဝေအတိုင်းကိုမှစင်တာမှာ line line ယူပါတယ်ယူပြီးသွားပြီဆိုရင် offset လေးကိုယူပြီးတော့အမတို့ဟိုပါပေါ့နော်အဲ0.5လောက်ပဲပြီးလိုက်ပါနော်ဟိုက0.5ဒီက0.5ပေါ့နော်ဟိုပြီးလိုက်တယ်ကြောင်ဒီတစ်ခုရပြီးမှတော့အပိတ်ဆွဲဖို့တူရတယ်နော်ဒီလိုအထားမျိုးမှာတော့ boundary အပိတ်ဖြစ်နေရမှာပြီးမှတော့ဒီဘက်မှာလည်းတစ်ခုယူပါမယ်နော်လေရပဲ line line ဆွဲပြီးတော့နော် line ကိုတကယ်လို့ဆွဲပြီးသွားပြီးလို့ command လက်စာကိုထွက်ချင်တယ်ဆို sk တစ်ချက်နှိပ်ပြီးနော်ဒီမှာဒီမှာ offset လေးနဲ့အပေါ်အောက်ကိုတစ်ခါပြန်လိုက်တယ်ပေါ့နော်ဒီလေးလေးကိုဖြတ်မယ်ဖြတ်ပြီးတော့ဒီနော်အပိတ်လေးဆွဲပြရမယ်ရှင်ပြီပြီးအမကဒီဘက်ကိုကျတော့ mirror ခောက်လိုက်မယ်နော်ခောက်တဲ့အခါမှာ selection မှတ်ချင်တစ်ခုကို point လေးနဲ့နော်ဒီမြားလေးနဲ့တစ်ချက်ထိပြီးတော့ tab tab နော် tab လေးနဲ့နှိမ့်လိုက်တခါတယ်နော်ဆက်ဆက်မှုနဲ့တခါလေးအမြင်ကောက်ပြီးလို့ရပြီးမှတစ်ချက်ချမယ်မေဘာလေးနဲ့ဒီဘက်ကိုတစ်ချက်ကောက်နော်ပြီးဒီဘက်မှာလည်းအလိုပဲတစ်ခုကိုထိမယ်ချက်နော်တပ်ဆိုတာကတစ်ခုထိထားရင်သူနဲ့ဆက်ဆက်မှုကိုတခါလေးအမြင်ကောက်လိုက်တဲ့ပုံပေါ့နော်ပြီးမှတော့ဒီမှာအမြင်လိုက်တဲ့တခါပြန်လုပ်လိုက်တယ်ရပြီနော်ရပြီဆိုရင်အခုအမတို့ကသူ့ကိုမလုပ်မလဲအဲခုနလိုပဲ elevation တစ်ခုကိုသွားနော်သွားပါပြီဆိုရင်အမကသူ့ရဲ့ walking plane ကတော့ဒီ IF level ပေါ့နော်ဒီ level ကနေအမတို့extrusion step ကိုဘလောက်ကနေထားမယ်ဆိုရင်အဲ6လောက်မှလောက်ခိုင်းထားကြရအောင်နော်6လောက်မှသူကမြောက်သွားမယ်သူ့ရဲ့တူလေးအမတလက်မှပဲထားကြရအောင်6မိနစ်တက်နေပါမယ်9လောက်မှပေါ့နော်9လောက်မှပြန်ထည့်လိုက်မယ်ဒီတိုင်းတော့မတက်ရောက်သေးဘူးနော်အမှတ်ကလေးချပေးလိုက်အမတို့ဒါဆိုရင်သူ့ရဲ့တဘောက6လောက်မှဆိုတော့ reference level walking plane ကနေဒီထိကို6အောက်ခြေထိပေါ့နော်သူကတလက်မှလို့ကျွန်တော်ဒီအောက်ခြေအန်ဒီပေါ်ကြတော့တလက်မှထပ်ပါလိုက်တော့ခွန်ပြစ်သွားတာပေါ့နော်ရပါပြီနော်ဒါဆိုအမတို့ကရသွားပြီဖြစ်တဲ့အတွက်ကြောင့်ခွန်ရဒီလိုမျိုးလေးဖြစ်သွားတယ်ဒါဆိုအမကဒီရဲမှာ family type ကိုယူပြီးတော့ပြင်ကြည့်အောင်เนาะခုထားပါတော့ lens ကို3ပေခွဲကနေမှ3ပေထားကြမှာတယ်ပေါ့เนาะတံမိုးတွေရှင်းလို့ရတယ်2ပေခွဲရတယ်2ပေထားကြမှာတယ်ပေါ့ apply လုပ်တဲ့အခါမှာဒါလေပြီးလိုက်တဲ့တံမိုးတွေအလိုက်သူတို့ဒီလိုက်ပြီးတော့တက်ရောက်သွားတာကိုတွေ့ရတယ်เนาะကိုစစ်ကြိုက်တက်မှတ်လို့ရတယ်3ပေ2ပေเนาะတံမိုးထားကို2ပေ3ပေပေါ့ဒီ family type ထဲမှာဝင်ပြင်ပြလို့ရနော်3ပြခွဲဆိုလဲ3ပြခွဲပေါ့2ပြခွဲကိုစိတ်ကြိုက်ပြင်ပါ apply ရပါနော် okay အဲ့တော့မှအမတို့ဒါ shape နဲ့ကြည့်ကြည့်လိုက်ပါနော်ဒါဆိုရင်အမကဒါဘာလို့တားလဲ table family တစ်ခုကိုပြုလုပ်လိုက်ခြင်းဖြစ်ပါတယ်နော်အဲ့တော့ဒါဆိုရင်ဒီ family ကိုအမြဲတမ်းဒီ revit ထဲမှာနောက် project ဒီမှာယူသုံးခြင်းလေဆိုရင်အမတို့ဒီ family ကို save ပြီးပို့လိုအပ်ပါတယ် file ထဲရသူကြတော့ save ပါနော် save တဲ့အခါမှာဘာနေနဲ့ save ပြရမလဲအမတို့ကနော် sorry cs ပေါ့နော်ဒါ family file ကိုဖွင့်လိုက်တယ်ဆိုတော့ cs နဲ့သွားမယ် family ပေါ့နော် family ရဲ့မှာနှစ်သက်အလန်းကြောင့်တကူအောင်မှာအမတို့ save ပြလိုက်မယ်နော်ပြီးတော့အမ desktop ပေါ်မှာပဲဖြစ်ဖြစ် save လိုက်ပါနော်ပြီးတော့ table ပေါ့နော် table လို့အမပြလိုက်တယ် family file ကသူက .rfa နော် extension က family type က .rfa ဖြစ်ပါတယ် save ပေါ့ရှင်းနော်ဟုတ်ပြီဒါဆိုအမကထားပါတော့ site ရဲ့ project တခုယူမယ်ပေါ့ file ထဲမှာ u project ပေါ့နော် project လို့ပြောပြီးတော့အမတို့ archive template တခုပုံမှာပဲ okay နဲ့ယူလိုက်မယ်ဒါဆိုရင်အမလုပ်ခဲ့တဲ့ခုနကဒီခုံလေးကို table လေးကိုပြန်ယူသုံးချက်လဲနော်ယူသုံးချက်လဲဆိုအမတို့ဒီမှာယူသုံးလို့ရပါပြီယူသုံးချက်လဲဆိုရင်အမတို့ကဒီထဲမှာarchive ထဲက component component ထဲကပါသွားမယ်အမတို့ဒီရဲ့မှာနော်အမတို့အာခီမဟုတ်ဘူးနော်အမပြောတာမှားပါပါတယ်အာခီကွန်ပိုနန့်မဟုတ်ဘူးသူကခေါ်သွင်းမှာမဟုတ် insert သွားမှာနော် insert တဲ့က low family ပေါ့နော် family ကိုလုတ်ပြန်ထည့်ပြရမယ် low family ထဲမှာအမတို့သင်ခဲ့တဲ့ desktop ပေါ်ကအမရဲ့ဒီနေရာမှာ table တွေ့မယ်နော် open အဲ့တော့သူကဒီ project ထဲကိုလုတ်ထည့်လိုက်တာပေါ့နော်ထည့်သွားတော့မရောက်သေးဘူးတွေ့စီခြင်းနေဆိုရင်အခီးလေးကအဲ့တော့မှာပါလို့မယ် component အောက်ကိုပြန်သွားမယ် place a component နဲ့သွားယူပြရမယ်နော်အမ ready ခုံလေးဟာဝင်သွားတာကိုတွေ့ရတယ်လေးချပါနော်ကြိုက်တလောက်ကြိုက်တလောက်ပေါ့နော် family တွေဝင်ရချလို့ရတယ်ဒါရရှင်လှည့်ချင် spacebar လေးနဲ့ချက်ချင်းကြီးလှည့်ပြီးလို့ရှာရမယ်နော်ဒါမျိုးလေးဒီလို family ကိုထွက်ချင်နေဆိုရင် modify နဲ့တစ်ချက်ပြန်ထွက်လို့ရတယ်နော်အဲ့ဆိုအမတို့ကဒီ family လေးရပြီဆိုရင်အမတို့dimension လေးတွေရအစားအကုန်လုံးပြင်လို့ရပြီပေါ့နော်ကဲဘယ်လိုပြင်ကြည့်မလဲဆိုတော့အမပြင်ကြည့်ရအောင်နော် 3D တစ်ချက်သွားပြီးတော့ပြင်မဲ့ဒီ family လေးတစ်ချက်ကောက်လိုက်နော် additive type ပေါ့
အမောက်ထက်ခဲ့တဲ့အတိုင်းပဲ height ရဲ့ landing width ဖြစ်ရှိနော်အဲ့တော့အမကအဲ့ဒီမှာထည့်ကြည့်အောင်နော်အဲ့ height ကိုအမတို့နော်ဒီကတိခွဲပေါ့နည်းမြင့်ကြည့်လိုက်မယ်နော်တိခွဲဒါတော့ကျတော့အမအဲ့3ပေပေါ့နော်ဒါတော့ကျတော့2ပေပဲထားပါတော့နော်အဲ့ဆို apply ပြောလိုက်ရင်မတို့ family မျိုးစားတူရဲ့အတွက်ကြောင့်အကုန်လုံးတော်လေလိုက်တက်ရောက်တာဟုတ်တွေ့ရတယ်နော်3ခုလုံးတက်ရောက်တယ်ပေါ့နော်အဲ့ဒါပြန်ထားမယ်သူ2ပေပေါ့ကိုစိတ်ကြိုက်တံမိုးတွေကိုအရှင်းပြလို့ပြလို့ရပါတယ်နော်အပြည့်ပဲရနော် apply okay အဲ့တော့ဒါ to the family ပေါ့နော် furniture.rft ရဲ့မှာမတို့ဒီ furniture တခုဖြစ်နေရည်ရဲ့ table တွေကိုရေးဆွဲခြင်းဖြစ်ပါတယ်နော်ဒါလေးကိုပြန်ပြီးတော့ project လုပ်ကြည့်ပေးနိုင်ပါတယ်ကျေးဇူးပါ